ထောင်စတုန်ညစကိုင်းမြို့မာသူဝရအောင်ကျောင်းတိုင်၌ဆင်းခြင်းပါဒီလိုအပ်တော်ဓမ္မလာချိုဤ53မြောက်ဝိနည်းအမှတ်တရာကုသိုလ်ပြုရာဥက္ကုကိုလိုက်ဓမ္မလာချိုမိသားစုတို့ဤကုသိုလ်မင်္ဂလာအခန်းအနာ အနုမောဒနာတရား53နှစ်သူကြီးရောက်လာတဲ့နေ့အရေးအတွက်တစ်ခုပေါ်ပြတာ53နှစ်လုံးပြီနော်လူပြေကိုပါကိုအကြောင်းပြုရောက်လာတယ်လို့အကြောင်းရှာတဲ့အခါမှာတခြားဘာသာဝင်တွေကတော့ဗာပြောလို့ဆိုဘုရားသခင်ဖန်ဆင်းလို့ရောက်လာတာလို့ အဲ့တော့ခြေစူးတရားမှာဘုရားသခင်သွားပြီးတော့ခြေစူးတရားဘုရားကဖန်ဆင်းပေးလို့လူဝါရောက်လာတယ်လို့တော့ကမှာအဲ့လိုယုံကြည်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်။ခုမှယုံကြည်တာမဟုတ်ဘူးဖို့ရှိတော့ကြတယ်နော်။မြတ်စွာဘုရားမပွင့်ငင်ကြတဲ့အဲ့ဒီလူစားတဲ့ခုပေါ်လာ။ခဏိမပေါ်တဲ့ဝါရမဟုတ်ဘူးဗျာ။ဘုရားသခင်ကဖန်ဆင်းလို့လူဝါရောက်လာ ရောက်လာပြီးတဲ့နောက်ဘုရားသခင်ရဲ့အလိုတော်ကြပဲတော့လေကိုလိုရပါတယ်ခုမှမပါဘူးဘုရားသခင်ကပို့ဖန်ဆင်းလိုက်တာဖန်ဆင်းပြီးတော့ဝါကုံဆုံးသွားတဲ့အခါလဲဘုရားသခင်ရဲ့အဆုံးဖြတ်တိုင်းပဲထာဝရကောင်းငင်ဘုံသွားရမှာလားတခြားနေရာသွားမှာလားဒီနှလမ်းပဲရှိတယ်နော်အဲ့ဒါလို့ယူဆတာရှင်တော့ဣတရနေမှာတော့ဒါလို့ခေါ်တယ်ဣတရဆိုတာ ကိုကြီးမာတဲ့အရှင်သခင်ကြီးသာဝရဘုရားသခင်ကြီးနေမာနာဆိုတာဖန်ဆင်းတာသူဖန်ဆင်းလို့ဖြစ်လာတယ်လို့သူယူဆတယ်အဲ့လိုယူဆတဲ့ဘာသာတရားတွေကဒီကနေ့ခင်မှာတော့ဟိန္ဒူဘာသာရယ်ခရစ်ယာန်ဘာသာရယ်အစ္စလာမ်ဘာသာအဲ့တော့များများဂျူးဘာသာတို့တခြားဘာသာတွေအားလုံးဟာ ဖရဲသခင်ဖန်ဆင်းလို့ဖြစ်တယ်လို့ယုံကြည်တဲ့ဘာသာတရားတွေကြီးပဲအကုန်လုံးယုံကြည်တဲ့ဘာသာတရားတွေဆိုတော့ဖရဲသခင်ဖန်ဆင်းလို့အရာရာမှာလူဘဝမှာကြုံရတဲ့တွေ့ရတဲ့ဆန္ဒဆင်းရဲတွေအားလုံးဟာဖရဲသခင်ကဖန်ဆင်းတာပဲကိုဘဝဒီနိုင်ငံမှာနေဖို့ဆိုတာလည်းဖရဲသခင်ကဖန်ဆင်းတာ ဒီအလုပ်လုပ်ကင်စားရမယ်ဆိုတာလည်းဘုရားသခင်ကဖန်ဆင်းတာပဲချုပ်တင်ဖန်ဆင်းမှုကိုယုံကြည်တဲ့ဝါဒ။အဲ့တော့အဲ့ဒီဝါဒကိုအလုံးလက်ခံလားဆိုအလုံးလက်ခံ။တချို့ကတော့ဘာကိုယူဆတော့ဆိုတဘာဝဝါဒဆိုတာရှိသေးတယ်။သူတဘာဝအတိုင်းသူဖြစ်တာဘုရားသခင်ကဖန်ဆင်းလို့ဖြစ်တာမဟုတ်ဘူးလို့ဒီလိုယူဆတဲ့ယူဝါဒလည်းရှိတယ်။ နောက်တစ်ခုကြတော့ဘာတော့ဟုတ်ဘာအเจ้าမရှိဘူးကိုရှိခင်လို့ဖြစ်လာသူကသူအိုက်ဆိုင်ပြီးတော့ဖြစ်ပေါ်လာတယ်သူစားတဲ့ဝါဒအဲ့ဒီတူတာအဲ့ဒီဝါဒလည်းရှိတာနောက်တစ်ခုကြတော့သူဖြစ်လာဖို့ဆိုတာချုပ်တင်သတ်မှတ်ထားတာအတိုင်းပဲဖြစ်ရလူဝါရောက်တဲ့အခါလဲ မျိုးသားဖြစ်မယ်မျိုးသမီးဖြစ်မယ်ချုပ်တင်သတ်မှတ်ချက်အတိုင်းပဲအဲ့ဒါအတိုင်းတောင်လောက်ရှိနေရမယ်ဆိုတော့လဲချုပ်တင်သတ်မှတ်ထားတဲ့အတိုင်းပဲအဲ့ဒါကဘာလောက်ကင်စားတော့ရမယ်ဆိုတော့လဲချုပ်တင်သတ်မှတ်ထားတဲ့အတိုင်းပဲလို့ဘာမှကိုလုံးလို့မရဘူးသူသတ်မှတ်ချက်အတိုင်းသွားမှာပဲလို့ဆိုတဲ့ဝါဒကိုနေတီဝါဒလို့ခေါ်အဲ့လိုယူဆတွေမြောင်များစွာလောကကြီးမှာပေါ်ထွန်းတယ် အဲ့ဒီပေါ်ထွန်းတာတဲ့ဒီလိုယူဝါဒမျိုးများစွာတဲ့မှာမြတ်စွာဘုရားဟာလူသားတယောက်အနေနဲ့ပေါ်ပေါ်လာပြီးတော့အဲ့ဒီယူဆတွေကမှန်ကန်မှုရှိရလားလို့ကိုယ်ရညာနဲ့ကျင့်ကြံကြိုးကိုအားထုတ်ပြီးကိုယ်ရညာနဲ့သိတဲ့အခါမှာမြတ်စွာဘုရားဒါတွေမဟုတ်ဘူးဆိုတာဆုံးဖြတ်နိုင်တော့နော်
ကြောင်းမဲ့ဖြစ်တာဆိုတာလည်းမဟုတ်ဘူးသတ်မှတ်ထားလို့ဖြစ်တာဆိုတာလည်းမဟုတ်ဘူးသဘာဝအရာဖြစ်တယ်ဆိုတာလည်းမဟုတ်ဘူးသာဝရဘုရားသခင်ရဲ့ဖန်ဆင်းလို့ဖြစ်တယ်ဆိုတာလည်းမဟုတ်ဘူးတကယ်ကတော့ကိုလုပ်တဲ့ကံတရားတွေကနေကိုယ့်ကိုဖန်ဆင်းနေတာပဲဖန်တီးနေတာပဲလို့ဩမြတ်စွာဘုရားရဲ့အကြောင်းရှာမှုကပြင်မှာမရှာဘူးအတွင်းမှာပဲပြန်ရှာအပြင်ကိုလိုက်ရှာနေသမျှတော့မဆုံးနိုင်တဲ့အကြောင်းတွေတွေ့နေမှာပဲလေအပြင်ကအကြောင်းဆိုတာအမျိုးမျိုးရှိတာပေါ့ဥပမာရာသီဥရုဆိုတာလေအပြင်ကလာတဲ့အကြောင်းအဲ့တော့အပြင်ကလာတာနဲ့အတွင်းကလာတာဘယ်ဟာအရေးကြီးတုံးလို့တိကျစဉ်းစားကြည့်ဆိုရင်ကိုယ်နဲ့အနည်းဆုံးကအတွင်းပဲလေအပြင်ကဆိုတာကိုယ်စီရောက်ချောင်ရောက်ဟာလေအဲ့တော့အတွင်းကပိုအရေးကြီးအတွင်းထဲမှာပါနေပြီဆိုလို့ရှိရင်ကတော့မလွဲမသွေဖြစ်ကိုဖြစ်ဒါမို့မြတ်စွာဘုရားရဲ့ဝါဒကိုသူကပြောမယ်ဆိုလို့ရှိရင် mind center teaching လို့ခေါ်အတိကိုယ့်ရဲ့လူတိုင်းရဲ့စိတ်ကိုဗဟုထားပြီးတော့ဆုံးမဩဝါဒပေးတယ်တခြားဘာသာဝါဒတွေကြတော့ God center teaching လို့ခေါ်တယ်ခေါ်ဆိုရဲဘုရားသခင်ရဲ့အဆုံးမကိုဗဟုထားပြီးတော့ဘုရားသခင်စိတ်တိုင်းကြဘုရားသခင်ရဲ့အလိုတော်ကြဆိုရင်ကိုယ့်ရဲ့အလိုကြမဟုတ်ဘူးဘုရားသခင်ရဲ့အလိုကြဖန်ဆင်းတဲ့အတိုင်းပဲတို့တူဖြစ်ရတယ်လို့အလုံးဟာဘုရားသခင်ရဲ့ကျေးဇူးဆိုပြီးတော့ဒီလိုယုံကြည်ပြီးတော့နေကြတာအဲ့ဒီနှစ်ခုကိုနှိုင်းရှင်ပြီးတော့ကြည့်လိုက်ကိုယ့်ကိုယ်သေချာစဉ်းစားကြည့်လူဆိုတာအတိညာရှိတယ်သူသားတယောက်အဋ္ဌဉာဏ်ကိုအသုံးချ။ညာတော့အဖြစ်လောကလူသားတွေကအဋ္ဌဉာဏ်ကမလုံလောက်သည့်အတွက်ကြောင့်လုံလောက်အောင်လည်းမရှာဖွေသည့်အတွက်ကြောင့်လူပြောသူပြောအချက်တွေမှာပဲယုံကြည်ပြီးတော့နေကြတာ။ဘာလို့ယုံကြည်တာတော့ဆိုကိုမသိနိုင်တဲ့အခါကျတော့ဟုတ်များဟုတ်နေမလားလို့ကြောက်လန့်ပြီးတော့ယုံကြည်တာ။တကယ်ကတော့ကိုသိလို့ယုံကြည်တာမဟုတ်ဘူး။တကယ်သိပြီဆိုရင်ကျုံကြည်စရာတခုမှမဟုတ်ဘူးကိုယ်ကိုသိရင်သိတဲ့အတိုင်းပဲဒီလိုလုပ်အောင်နော်မသိသည့်အတွက်ကြောင့်တချို့ကိစ္စတွေကမသိနိုင်ဘူးသိရခက်ခဲကိုယ်မှသိနိုင်စွာဉာဏ်မရှိဘူးမရှိသည့်အတွက်ကြောင့်သူပြောတာများဟုတ်မလားလို့ဆိုပြီးတော့စိတ်အားတွေကယောပါပြီးတော့ကျုံကြည်ကြသက်စွာဘုရားကြတော့အဲ့လိုမဟုတ်ဘူးသက်စွာဘုရားဟာလူသားပဲငါကိုယ်တော့ကတရားမဖြစ်ခင်တော့ကတော့သူပြောလူပြောဆိုတာယုံကြည်ကောင်းယုံကြည်လိုက်မယ်ဖျားဖြစ်ပြီးတော့ကိုယ်တိုင်သိလာတဲ့အခါသူများပြောတာနဲ့ယုံကြည်ရဲဆိုတာမဖြစ်ဘူးပေါ့ဒါကြောင့်မို့မြတ်စွာဘုရားကသိညာဗိညာသစ္စိကတဝပါဝေတိမိလောကကြီးအကြောင်းကိုကိုယ်တိုင်သိအောင်လုပ်ပြီးတော့မှလက်တွေ့သိရှိနားလည်ပြီးတော့မှခေါ်တာပါလို့ဒီလိုပြောတာကိုယ်တိုင်သိပြီတော့တော့ကိုယ်တိုင်သိတာနဲ့တဆင်ညာနဲ့ဘာမှကွာခြားဒီကိစ္စပဲဖြစ်ဖြစ်ခုခေတ်ဖြစ်ပေါ်နေတဲ့ကိစ္စကိုယ်တိုင်သိတာနဲ့တဆင်ကြတာနဲ့တူမှာမတူဘူးကိုယ်တိုင်သိကိုယ့်ကောဟုတ်တယ်မဟုတ်ဘူးကွာမသိဘူးကောတဆင်ပြောကြတော့ဘုရားလည်းပါတာဟုတ်တာလည်းညီကြည့်ကြအဲ့တော့ကိုယ်တိုင်သိအောင်လုပ်ဖို့ရည်ကြီးတယ်ပေါ့ဒါကြောင့်မြတ်စွာဘုရားကကိုယ်တိုင်သိအောင်調査လိုက်လို့မြတ်စွာဘုရားကကိုယ်တိုင်သိပြီးတဲ့အခါမှာဒီသာဝရဘုရားဖြန့်စင်းတယ်ဆိုတဲ့အယူဝါဒအတိုင်းငါတို့ကတကယ်ဘုရားသခင်ဖြန့်စင်းတာဟုတ်သလားလို့ဒီဒီချာချာအတွင်းချာချာအသိဉာဏ်နဲ့ထိုးရင်သိမြင်တဲ့အခါကျတော့မဟုတ်မှန်းသိတာအဲ့ဒါကိုမြတ်စွာဘုရားဝေဖန်ကြတာတကယ်ဖြစ်ဘုရားသခင်ဖြန့်စင်းတယ်ဆိုတော့အယူဆပေါ်မှာအာကိုယုံကြည်နေတဲ့လူတယောက်ဟာဘာတွေဆုံးရှုံးနိုင်လို့တော့ကြည့်ဘာတွေဆုံးရှုံးနိုင်လို့ဆိုတော့ကိုယ့်ရဲ့ဆန္ဒဆိုတာဘာမှလုပ်လို့မရဘူးကိုယ့်ရဲ့လုံလဝိရိယလည်းသုံးမကြဘူးကိုယ့်ရဲ့အသိပညာလည်းသုံးမကြဘူးဘယ်အလုပ်ကလုံးတဲ့နဲ့ဘယ်အလုပ်ကမလုံးတဲ့ဘူးဆိုတာလေဟုတ်ပချာဝေဘံကြာတဲ့အ
ချက်တွေမရှိတော့ဘူး။ဘာလို့လို့ဆိုရာရာဘုရားသခင်ရဲ့လိုကြလို့ဆိုတာ။ဒါတွေကလုံးဆရာမလိုတော့ပဲနဲ့ကိုဟာဘာမှဟိုကိုယ်ပိုင်ဆုံးရခွင့်မရှိတဲ့ပုဂ္ဂိုလ်အနေထားတစ်ခုရောက်သွားတယ်။ဒါတစ်ချက်။နောက်တစ်ခုဟာကိုဘဝဟာပြောင်းလဲလို့မရတဲ့အနေထားတစ်ခုရောက်သွားတယ်။ကိုကဘုရားသခင်ဖန်ဆင်းထားတဲ့အတွက်ကြောင့်ဒီလိုနေရတယ်လို့ဒီလိုပြောလို့ရှင်ဒါဖြင့်တချို့ပုဂ္ဂိုလ်တွေကြတာကိုယ့်ကိုယ်ကြိုးစားတယ်ပညာကြိုးစားတယ်အခြားကိစ္စတွေကြိုးစားကြကြိုးစားလို့အောင်မြင်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်အောင်မြင်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီလိုအောင်မြင်သွားတဲ့ပုဂ္ဂိုလ်တွေကကိုယ်ကြိုးစားလို့ရတယ်ဆိုတာဓမ္မထင်ရှားတယ်ဆိုပါတော့ကလေးတွေဆိုရင်စာမကျက်ရင်စာမရဘူးစာကျက်မှစာရအဲ့ဒီမှာဘုရားသခင်ကပါလို့ပြီးဘာမှလုပ်ပြီးတာမရှိဘူးကိုလို့လို့ရတယ်ဆိုတာတွေကထင်ရှားတယ်နော်အဲ့ဒီလိုလက်တွေ့ကြတဲ့အဖြစ်ရှိပါလေအတန်းနဲ့မျက်စိမိတ်ပြီးတော့ယုံကြည်တယ်ဆိုတာဘာမှမကြဘူးတဲ့မြတ်စွာဘုရားကိုလို့မှကိုရတယ်ဆိုတာဟာဓမ္မထင်ရှားရဲ့အတန်းလောကလူသားတွေရဲ့အသိဉာဏ်တွေစိတ်ကူးစိတ်တန်းတွေကတုံးသွားတယ်ဒီဝါရကိုလက်ခံလိုက်ကျိုးစားခြင်းနဲ့စိတ်ကြီးနဲသွားနိုင်။ဒါကြောင့်ဒီဝါရဟာမှန်ကန်မှုလည်းမရှိဘူးဟုတ်လည်းမဟုတ်ဘူးပေါ့။ယုံကြည်ချက်တက်တက်တာရှိတယ်တကယ်မဟုတ်ဘူးဆိုတော့မြတ်စွာဘုရားဝေဖန်ပြီးတော့ပြတယ်။ဟောအဲ့ဒီလိုမဟုတ်ပဲနဲ့ကိုလုံးတဲ့ကံတရားကြောင့်ဘောကိုဖြစ်ပေါ်လာတယ်လို့ကံတရားကိုလက်ခံတဲ့ပုဂ္ဂိုလ်ကလောကမှာကောင်းတယ်ဆိုတဲ့လောက်ရလည်းရှိတယ်ဆိုးတယ်ဆိုတဲ့လောက်ရလည်းရှိကောင်းတဲ့အလုပ်ကိုကုသိုလ်လို့ခေါ်တာပဲမကောင်းတဲ့အလုပ်ကိုအကုသိုလ်လို့ခေါ်တာပဲကောင်းတဲ့အလုပ်လို့ရင်ကောင်းမှုချမ်းသာဆိုတာဖြစ်လာတာမကောင်းတဲ့အလုပ်ကိုလို့ရင်မကောင်းတဲ့ဆင်းရဲဒုက္ခဆိုတာရောက်လာတယ်လို့လောကမျက်မြင်အားဖြင့်တချို့ကိစ္စတွေမှာပြီးနိုင်တဲ့အနေထားရှိပေါ့ဘာလို့လဲကိုလုံးထာကိုရတယ်ဆိုဒီလိုယုံကြည်ချက်ရှိတဲ့ပုဂ္ဂိုလ်ဟာလုံးတဲ့မလုံးတဲ့ခွဲခြားဝေဖန်ရလိမ့်မယ်ကောင်းတာကိုလှုပ်ချင်တဲ့ဆန္ဒတွေမွေးမြူရလိမ့်မယ်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးဘယ်ဟာလုံးတဲ့တယ်ဘယ်ဟာမလုံးတဲ့ဘူးလို့သုံးသက်ဆင်ခြင်မှုအသိပညာရှိရမယ်ကြိုးစားအထောက်အပံ့ဝီရိယရှိရမယ်ဟောတံခိုးတွေတက်လာတာသူတွေမှာကိုယ်ကိုဆုံးဖြတ်ပိုင်ခွင့်ရှိတာကိုယ်ကိုအားကိုးရယုံကြည်မှုတွေ confidence ဆိုယုံကြည်မှုတွေရလာအဲ့လိုရလာတဲ့အတွက်ကြောင့်ကောင်းတဲ့လုပ်တွေကိုလုပ်တယ်မကောင်းတာတွေကိုရှောင်တယ်ဆိုရင်သူ့အတိုင်းဝိုင်းမှာနံပါတ်1လူတော်လူကောင်းဖြစ်လာဒါမှန်ဟောလူတော်လူကောင်းဖြစ်လာဘာလို့ကံကံဤကျိုးယုံကြည်တဲ့လူတယောက်ကဒီမကောင်းတာတွေလုပ်ရင်ငါမကောင်းကျိုးခံရမှာဆိုတဲ့အသိသူခံယူချက်ရှိကောင်းတာလုပ်ရင်ကောင်းတာရမယ်ဆိုတဲ့ခံယူချက်ရှိသည့်အတွက်ကြောင့်လူဆိုတာကောင်းတာပဲလိုချင်တယ်ချမ်းသာတာပဲကြိုက်တယ်အဲကြောင့်လို့မကောင်းတာတွေကိုရှောင်းလာလိမ့်မယ်ကောင်းတာတွေကိုလှုပ်လာလိမ့်မယ်ဆိုတော့လူလောကကြီးမှာနောင်ဘဝအတာထာဒီဘဝတွင်ပဲကောင်းတာတွေလှုပ်တဲ့ပုဂ္ဂိုလ်တွေကြီးဆိုစိတ်ချမ်းသာစရာကြီးဖြစ်လာတာပေါ့နော်။ကောင်းတာတွေကိုရှောင်းလာကြတယ်။ဥပမာပါဏာတိပတ္တအလုံးလို့ရင်အသက်တူရတဲ့ယောဂများတယ်။ကြည့်လေဒီဘဝမှာတချို့ပုဂ္ဂိုလ်တွေကငယ်လေးနဲ့တည်သွားတယ်။တချို့ပုဂ္ဂိုလ်မွေးလာတဲ့ယောဂနဲ့နော်။တချို့မြေပေါက်စားလေးရှိသေးနှလုံးယောဂရှိတယ်။စီးကျူယောဂရှိတယ်။သွေးတို့ရှိသူဖြစ်မှာပိုးတော်ဆဲလို့နော်။အဲ့လိုယောဂလေးတွေနဲ့လာတာဟာဓိဗာကပေးတာလည်းမဟုတ်ဘူးဓိဗာတွေကျမ်းမာနေတဲ့အတန်းနဲ့သာသမိကယောဂရတာလည်းရှိတယ်ပေါ့အဲ့တော့ငယ်ငယ်နဲ့တည်သွားတာဆိုတာလေအမေဖေတွေကလုပ်တာမဟုတ်ဘူးဓိဗာတွေကမတည်စေချင်ဘူးဆေးကူပေးကြတယ်ဟောတည်ငယ်နဲ့တည်သွားအဲ့ဒီရဲ့အခြေခံအကြောင်းတရားတွေကဘယ်သူတို့ဆိုပဏာတိပတာလုပ်ခဲ့တာပေါ့နော်ဒါကအပေါ်ဆုံးအပြစ်ကလေးပါဏာတိပတ္တရဲ့ကြီးလေးတဲ့အဖြစ်ကတော့အပင်ငယ်ရဲ့မှာကြားတယ်အသက်ခံရတယ်ဒီလိုဟာမျိုးတွေပေါ့အပေါ်ဆုံးအဖြစ်ကတော့အသက်တူတယ်လို့ဒီလိုပြောတာထို့တူပဲအရိဏဒါနာ
လူတိုင်းလူတိုင်းဟာကိုယ်ပိုင်တဲ့ပစ္စည်းတွေဆုံးရှုံးကြတာမဟုတ်ဘူးတချို့ကမီးလောင်လည်းပါသွားလိုက်တာပဲရေမျောရင်လည်းပါသွားတာတိမ့်နဲ့ထဲလည်းပါသွားလိုက်တာတခိုးတည်းများလည်းအလူရခံအမျိုးမျိုးပဲအဲတချို့ကျတော့အဲ့လိုဟာတွေမဖြစ်ဘူးဒီလိုဖြစ်သူမဖြစ်သူဘာလို့ကွဲနေတာရောတမျိုးတည်းနေတာတောင်ဒီလိုကွဲပြားချမ်းသာမှုအိမ်နာနီးခြင်းတောင်မတူဘူးလေအဲ့လိုမတူကွဲပြားချမ်းသာမှုတွေဘာဖြစ်လို့တော့ဆိုတိတ်ကွာတော့အရိဏဒါနလုံးကြုံနဲ့သီလကိုစောင့်တည်ခဲ့တဲ့ပုဂ္ဂိုလ်ကြတော့ပစ္စည်းကမပြည့်စုံဘူးတဲ့အရိဏဒါနမလုံးကြုံခဲ့တဲ့ပုဂ္ဂိုလ်ကတော့ပစ္စည်းကခဏခဏပြတ်တယ်ဆုံးရှုံးနေနေတာကိုကဆုံးရှုံးအောင်လုပ်ခဲ့တာကိုသူများဟာဒီလိုဆိုလိုတာပေါ့နောက်ကာမိတုမိစ္ဆာဆိုတာကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်ဟာအရာထဲမှာလူမုံများတဲ့ပုဂ္ဂိုလ်ဖြစ်တယ်အ ਨੇ ဆုံးမူတာဝါဒကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်ဟာအရာထဲမှာဆွတ်ဆွဲခံဖန်စီထောင်ချအဲ့လိုမျိုးတွေဖြစ်ခံရတယ်မဟုတ်ဘဲနဲ့ဆွတ်ဆွဲခံရတာသူရမေတွေကမလုံးကြုံတဲ့ပုံကိုယ်တွေကဘာဖြစ်တတ်တယ်လို့ဆိုတော့အရာထဲမှာကြက်မပြေးတဲ့ပုံကိုယ်အုံနောက်မပြေးတဲ့ပုံကိုယ်နော်တင်လို့ကြားလို့မရဘူးယူပေါ်ပေါ်ကြောင်တောင်တောင်အဲ့လိုမျိုးတွေဖြစ်တယ်ဟုတ်တယ်လေလူကောင်းတောင်မှအရက်တောက်လိုက်ရင်ကြောင်တောင်တောင်ဖြစ်သွားတာအဲ့တော့အဲ့ဒီဟာကနေလိုက်လာဘဝမှာလည်းပဲအဲ့လိုကြောင်တောင်တောင်တွေဖြစ်သွားတဲ့တည်းအဲ့တော့ငါးပါးသီလလုံးလုံးချုံချုံစောင့်တည်မယ်ဆိုရင်အသက်လည်းရှည်တယ်ပစ္စည်းဥစ္စာလည်းခိုင်ပါတယ်လူချင်းလူခင်လည်းပေါ်တယ်ဆွဆွဲလည်းမခံရဘူးအိုင်ကျူလည်းမြင့်တယ်ဟောပညာတတ်တယ်ဟောဒါဖြစ်သွားရင်ပြည့်စုံဒါကြောင့်မို့ကိုချင်းသီလကောင်းတာလုံးလို့ကောင်းတာရတယ်ဆိုဒီခေတ်မှာလည်းလူတွေဟာနော်အသက်လည်းရှည်တယ်ကျန်းလည်းကျန်းပါတယ်ပစ္စည်းဥစ္စာလည်းပေါ်တယ်လူချင်းလူခင်လည်းပေါ်တယ်ဆွဆွဲလည်းမခံရဘူးပညာလည်းတတ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေရှိနေတာ။အတော့အဲ့ဒီပုဂ္ဂိုလ်တွေဟာအချိန်တစ်ခါတော့သူတို့သီလကိုခိုင်ခိုင်မာမာစောင့်တည်ခဲ့ကြလို့ဒီလိုရတာလို့တော့အဲ့ဒါကံကံရဲ့အကျိုးကိုယုံကြည်မှုကြောင့်ကောင်းတာတွေကိုဖြစ်အောင်ကောင်းတဲ့ကိုချင်းတရားတွေကိုပြည့်ပြည့်ကျော်ကျော်အထောက်လို့အဲ့ဒီလိုဖြစ်လာတာလို့ယုံကြည်တဲ့ပုဂ္ဂိုလ်ဟာရှိသာဝရဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေမတူဘူးသူကအော်ကိုကောင်းတာလို့လို့ကိုရတယ်ငါတို့လည်းကိုကျင်းသီလနဲ့ပြည့်စုံအောင်ကြိုးစားမယ်လို့ပြုပြင်နေထိုင်ခြင်းဖြင့်ဒီရက်ွက်တွေမျိုးနဲ့ဒီနိုင်ငံဟာဒီသူများတတ်မှုဖြတ်မှုကျွလွန်တဲ့ပုံစံတွေမရှိဘူးခိုးမှုဝဲမှုကျွလွန်တဲ့ပုံစံတွေမရှိဘူးကာမကိစ္စမာရင်စော်ကားတဲ့ပုံစံတွေမရှိဘူးလိန်ပြောတဲ့ပုံစံတွေမရှိဘူးအယက်တေစာတောက်စားမူယူတဲ့ပုံစံတွေမရှိဘူးဆိုတော့အေးချမ်းမလဲစဉ်းစားကြည့်ပေါ့နော်။ဟုတ်ဒီလိုဆွလို့တာနော်။အဲ့တော့နောင်ဝါဆိုတာတာထားဒီဘဝမှာနေမယ်လူတွေရစိတ်ချမ်းသာမှုနဲ့ကြီးပွားတိုးတက်မှုတွေကိုရရှိနိုင်တယ်လို့ဒါကံကံဤအကျိုးယုံကြည်ခြင်းအကျိုးကျေးဇူးတွေပဲပေါ့။ကောင်းတာတွေလုပ်ခြင်းအပြင်ကောင်းကျိုးချမ်းသာတွေကိုရလာနိုင်တယ်။အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားရဲ့ဆုံးမသွန်သင်မှုကတော့မိုင်းစင်တာတီချင်းနဲ့ကိုယ်စိတ်ကိုပို့ထားပြီးတော့ပြုပြင်တာစိတ်အ ਨੇ ဆုံးလူတိုင်းလူတိုင်းဟာခဏခင်မှာပို့ပြီးတော့အရေးကြီးတာပေါ့နော်အများအားရေးကြီးတာပါပဲလေကိုယ်ဘဝအတွက်အများအားရေးကြီးတာကိုယ်ဘဝကြီးပွားတိုးတက်ခြင်းဘာလို့อ่ะနံပါတ်1ကစိတ်ကောင်းနှလုံးကောင်းထားဘုရားကိုယ်တိုင်စိတ်ကောင်းနှလုံးကောင်းဆိုတာဘာခေါ်တာတော့ကိုယ်တိုင်ကိုယ်ပတ်ဝန်းကျင်ပေါ်မှာမဟုတ်တာမလုပ်ဘူးနော်မဟုတ်တာမလုပ်ဘူးအရာရာမှာကိုချင်းစာနာတယ်ကိုချင်းစာနာတယ်ဆိုတာဘာလဲလို့ဆိုငါသက်ရှိခြင်းနဲ့ပစ္စည်းဥစ္စာပေါ်ခြင်းနဲ့နော်စိတ်ဆင်းရဲမှုတွေကင်းခြင်းနဲ့သူများကိုဒီစိတ်ဆင်းရဲမှုတွေကင်းခြင်းနဲ့ဉာဏ်ပညာထက်ခြင်းနဲ့ဆိုလို့ရှိရင်သူများတွေလည်းဒီလိုပဲရှိမှာပဲပေါ့စိတ်ထဲမှာဒီလိုထားပြီးတော့အများရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့မေတ္တာစိတ်ထားတာတရားဝင်ချမ်းသာကြပါစေမေတ္တာပို့မှမေတ္တာပို့တာမဟုတ်ဘူးနော်စိတ်ထဲမှာထားဖို့လိုတယ်မေတ္တာဆိုတာကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ကလူတွေအေးစင်ပြေကြပါစေတဝတူမလိမ်မညာဟိုမစော်ကားကြပါစေနဲ့အားလုံးဟာစိတ်ချမ်းသာကိုချမ်းသာရှိကြပါစေကိုယ့်ကိုယ်လောကီစားတော့လို့အစဉ်ပြေးနေကြပါစေဆိုတာဒါမေတ္တာခေါ်တာပဲအဲ့လိုမေတ္တာထားရင်ဘယ်သူမှကိုယ်ကမနှောက်ယှက်ဘူးဘယ်သူမှမနှောက်ယှက်တဲ့အတွက်ကြောင့်
ကိုယ့်ရဲ့စိတ်နေသဘောဒါကောင်းတဲ့အတွက်ကြောင့်အရက်ထဲမှာကုတိဟူသောအကြောင်းကြောင့်ဘယ်သူမှအနှောက်အယှက်မဖြစ်ဘယ်သူမှစိတ်မဆင်းရဲအောင်ဘလောက်ကောင်းလို့ပေါ့နံပါတ်၁စိတ်ကောင်းနှလုံးကောင်းထားတာမေတ္တာထားအလုံးပေါ်မှာမေတ္တာထားတယ်ထားနိုင်အဲ့ဒီမေတ္တာခိုင်မာမှုအတွက်ဘာတွေလိုအပ်တယ်ဆိုသီးခံမှုဆိုတာလိုအပ်တယ်သီးခံရမယ်သီးခံနေဆိုတာဘာလို့ဆိုရင်ဒီသီးခံနိုင်စွမ်းရဲ့လက်တူရှုနိုင်စွမ်းရဲ့နှစ်ခုရှိရတယ်ဆိုတာဥပိ္ပခာလို့ခေါ်တယ်တချို့ကိစ္စတွေမှာဟိုအသေးဖွဲလေးတွေကိုအကြီးဖြစ်အောင်မလုပ်အောင်ပေါ့နော်အကြီးဖြစ်အောင်မလုပ်အောင်ဒါကြောင့်မလို့ကိုကအကျိုးစီးပွားကိုလိုလားတဲ့စိတ်နဲ့အများကိုမေတ္တာထားတယ်အဲ့လိုမေတ္တာထားတဲ့အခါမှာအများကကိုယ့်ပေါ်မှာမေတ္တာထားချင်မှထားမှာဒါဒါကိုယ့်အလုံးမဟုတ်ဘူးကိုယ့်ထဲကမေတ္တာမပြည့်ရင်ကိုယ့်ရဲ့စိတ်ဓာတ်မပြည့်ပြေးရတာဟာကိုယ်ပိုင်ပစ္စည်းတစ်ခုမပြည့်စည်တာနဲ့တူတူပဲနော်လောကလူတွေကကိုယ်ပစ္စည်းပျောက်သွားရင်ပျက်စီးသွားရင်တော့ပျက်စီးမှသိတယ်။ပစ္စည်းပျက်စီးတာပြန်လို့ရတယ်။စိတ်ဓာတ်ပျက်စီးတာပိုဆိုးတယ်။စိတ်ဓာတ်ပျက်စီးသွားရင်ပြင်ဆင်မှုအမှန်တမ်းမခက်တယ်။အဲကြောင့်မို့ကိုယ်စိတ်ဓာတ်မပျက်စီးအောင်ကိုယ်ထိမ့်သိမ့်တာကိုခန္တီလို့ခေါ်တယ်။စိတ်လေးမပျက်စီးအောင်ထိမ့်သိမ့်ရ။ဥပိ္ပခာဆိုတာတချို့ကိစ္စတွေကိုယ့်အတွက်အနှောင့်အယှက်ဖြစ်မှတွေကိုလိလိရှုထားနိုင်ရမယ်ပေါ့။လေလီရှုထားနိုင်အောင်လောကလူတွေကလေလီမရှုနိုင်လို့သူများတော့ကူတော့ကူညီပါတယ်ဒါပေမဲ့လို့သူစီကတုံ့ပြန်လာတဲ့ယေရှုတင်ပါတယ်ဆိုတာလေးကစရားချင်တယ်ဆိုရင်ဒါလေလီမရှုနိုင်တာခေါ်တယ်ညာတော့ဖြင့်လေလီမရှုနိုင်လို့မုန်းနှီးမှုတွေအများကြီးရှိတယ်ဆိုတာတော့အဲငါအလူတော်ကသူ့လူတော်ကငါဘလောက်ကူတာငါကြတော့မကူသူတို့မင်္ဂလာကိစ္စတွေမှာငါဘလို့ကူထားရတယ်အားကြတော့မကူဘူးလို့ဆိုတယ်။သူကကိုကူရာဒီပင်လင်ပြန်ပြီးတော့ဟိုအပေးယူသဘောမျိုးဆင်ကျင်တာဒါဥပ္ပခါလို့ဥပ္ပခါမရှိလို့ဖြစ်တာလို့ခေါ်တယ်။အဲ့ဒါကြတော့ကိုယ့်ရဲ့ကုညီမှုမေတ္တာဟာမတန့်ဆင်ဘူးလို့ပြောတယ်။မတန့်ဆင်တော့ကိုယ်တန့်ဆင်အောင်လုပ်ရမယ်ဒါဖြစ်ဖြစ်။ကိုကူညီတာကိုယ့်အပိုင်းသူကူရာမကူရာကိုယ်နဲ့မဆိုင်ဘူးလို့ပြောတယ်။ကိုဟာကိုယ်သာတန့်ဆင်အောင်လုပ်ဖို့လို့သူစီကဘာတစ်ခုမှမပြောနဲ့လေလို့ဒီလိုပြောတာနော်။ဘုရားအလောင်းဟာပါရမီဖြည့်တဲ့အခါမှာမေတ္တာပါရမီဥပိ္ပခာပါရမီနှစ်ခုတွဲဖက်ပြီးတော့ဖြည့်တယ်မေတ္တာရှိလို့တတဝါရီရဲ့အကျိုးဆောင်ရွက်ပေးတယ်ဥပိ္ပခာရှိတဲ့အတွက်ကြောင့်တတဝါရီစီကပြန်ရတဲ့အခြေအနေတွေကဘာမှမလို့ခြင်းဥပိ္ပခာထားမယ်စော်ကားသွားလဲဒီတိုင်းပဲဘာမှမပြောင်းလဲဘူးကိုယ်ချီးမွမ်းလဲမပြောင်းလဲဘူးနော်ဘာလို့လို့ဆိုကိုလိုတဲ့အလုပ်ကိုမမြတ်တယ်လို့သတ်မှတ်ထားတာကိုလုတ်တဲ့အလုပ်ဟာသူကတုံ့ပြန်မှမောမြတ်တာမဟုတ်ဘူးငိုတဲ့ကမောမြတ်တာပဲအဲ့တော့သူစီကတုံ့ပြန်မှုကိုဘာမှမမျောလင့်တာဥပိ္ပခာလို့ခေါ်တယ်ဒီနေရာဒါကြောင့်မေတ္တာပါရမီဥပိ္ပခာပါရမီဆိုတာနှစ်ခုရှိရကိုလုတ်တာကိုယ့်အတွက်ပဲတာကိုကသူများအတွက်လုတ်ပေးတယ်လို့ဆိုရင်မဲ့ကိုယ့်ရဲ့ယဉ်နေနှလုံးထဲကမောမြတ်တဲ့နှလုံးသားရဲ့မောမြတ်မှုကိုထုတ်ဖို့ပြတာတဲ့သဘောပဲလုတ်ပေးတာနော်အဲ့ဒီမုံမြတ်မှုကိုဆက်လက်ထိမ့်သိမ့်ရထိမ့်သိမ့်နိုင်စွမ်းရှိတာဒါဥပိ္ပခာနဲ့ပြန်ထိမ့်တယ်လို့ခေါ်တယ်နော်အဲ့တော့မေတ္တာဆိုတဲ့စိတ်ဓာတ်မုံမြတ်မှုတစ်ခုကိုထားလိုက်တာနဲ့တူပြိုင်နဲ့နောက်ကဘာလို့ဆက်ပြီးတော့လိုက်နာနိုင်လို့ဆိုတော့ကိုကကြီးပွားစေခြင်းတဲ့ပုဂ္ဂိုလ်တွေသူ့ရဲ့ချွတ်ရင်းချက်ကြောင့်ကြီးပွားမှုမရှိဘူးဒုက္ခတွေရောက်လာတယ်ဆိုရင်မေတ္တာကိုအခြေခံတဲ့ကရုဏာတရားဆိုထပ်ဆင့်ဖြစ်ပေါ်လာ။အော်သူဒုက္ခရောက်နေတယ်ဒီဒုက္ခကလွတ်မြောက်ပါစေပေါ့။သူ့ဘောမှာအကူအညီပေးလို့တဲ့စိတ်ဆန္ဒတွေဖြစ်တယ်ဒါကိုကရုဏာလို့ခေါ်တယ်။တခါကြီးပွားထွက်တက်လာတဲ့ဒီကိုကမေတ္တာထားတဲ့ပုဂ္ဂိုလ်တရားဟာသူ့ရဲ့ကြိုးစားမှုကြောင့်အောင်မြင်ကြီးပွားလာတယ်ဆိုတဲ့အခါကျတော့ဝမ်းသာတယ်။မုဒိတာလို့ခေါ်တယ်။လောကလူသားတွေကမေတ္တာထားပါတယ်လို့ဆိုပေမဲ့လို့တချို့ကြတော့မေတ္တာကမမှန်ကန်လို့ရှိရင်ကရုဏာလည်းပျက်စီးတယ်မုဒိတာလည်းပျက်စီးတယ်အထူးသဖြင့်ကရုဏာထားရတာလွဲတယ်မုဒိတာထားဖို့ခက်ခဲတယ်လူတွေကကိုယ့်ရဲ့တာသွားလို့ရှိရင်သူကမနာလို့ဖြစ်သွားမုဒိတာထားလာမေတ္တာတော့ထားပါတယ်လို့ပြောတယ်ဒါပေမဲ့ကိုယ့်ရဲ့တာသွားရင်တိတ်ပြီးတော့မထားနိုင်ဘူးကိုယ်ရဲ့အောက်ကြနေသေးလို့ရှိရင်ကရုဏာထားတာလွယ်သေးတယ်။ဒ
เนาะเอ้อล่ะจังว่าโหลมุฤตาแลท้านได้ยามเกรุณาแลท้านได้มันกันเนี่ยเมตตาဆိုတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တရားဟာကိုထားတဲ့အတိုင်းဒီပုဂ္ဂိုလ်ကမကြီးပွားဘူးဆိုရင်ကရုဏာကိုမေတ္တာထားတဲ့အတိုင်းကြီးပွားလာတယ်ဆိုရင်ဝန္တာမှုပူရိတာဆိုတာရှိရမယ်ဒီလိုပြောတာနော်ကိုလုတ်တဲ့အလုပ်ပေါ်မှာတုံ့ပြန်လာမှုကိုမမြော်လင့်တာကဥပိ္ပခာလို့ဟောမေတ္တာကရုဏာမူရိတာဥပိ္ပခာဆိုတဲ့ဒီသဘာဝတရားတွေဟာအလုံးကိုမုံမြတ်တဲ့သဘာဝတရားတွေဖြစ်လို့သစ္စာပြားကဆုံးမတာအဲ့ဒါmind center teaching အပြင်းတွေကိုအာယုံမပြုတ်နဲ့ကိုယ့်ရဲ့ယင်နဲ့နှလုံးထဲမှာမေတ္တာခိုင်မာထားနိုင်ရလားကိုမေတ္တာထားတဲ့တရားတွေပေါ်မှာရက်ဆက်မှုကင်းတဲ့ကရုဏာထားနိုင်သလားသို့မဟုတ်သူတို့ကြီးပွားလာလို့ရှင်မုရိတာထားနိုင်သလားသူတို့စီကတုံ့ပြန်မှုကိုမလိုလားတဲ့ဥပ္ပခာထားနိုင်သလားလို့ဆိုရဲဒီလေးချင်းမှု၄ခုနဲ့ကိုယ့်ကိုယ်လေးချင်းပေးရမယ်အဲ့ဒါဆိုရင်တကယ်ကိုမွန်မြတ်တဲ့ပုဂ္ဂိုလ်ဖြစ်လာမှာဒီလိုဆိုလို့เนาะအဲ့ဒါလို့မွန်မြတ်လာတာဟာဒါပါရမီတွေပဲကိုယ့်အတွက်เนาะပါရမီကုသိုလ်တွေအဲ့ဒီမွန်မြတ်မှုကကိုယ့်ရဲ့ယင်နဲ့နှလုံးထဲမှာဖြစ်ပေါ်နေတာဖြစ်တော့ကြောင်းတကယ်ကိုကိုယ်တဏ္ဍမှာတတိကိန်းတော့ခုခေတ်လို့ပြောရင်တော့ positive ဖြစ်သွားတယ်လို့ပြောတယ်ကိုယ်တဏ္ဍမှာကိုယ်စိတ်အစဉ်ထဲမှာကောင်းမြတ်တဲ့သဘာဝတွေ positive ဖြစ်နေတာဟာဟိုအမြဲတမ်းတန်ဖို့ရှိတယ်ဒီဓမ္မတန်မှုရှိမရရအောင်ကြိုးစားတာအထောက်တာအဲ့ဒါကိုပဲမြတ်စွာဘုရားကဘာဝနာလို့ပြောတာဘာဝနာဆိုတဲ့အသေးစိတ်ကမဖြစ်သေးရင်ဖြစ်အောင်လုပ်တာဘာဝနာဖြစ်လာပြီးရင်ကြီးပွားတိုးတက်လာအောင်လုပ်တာဘာဝနာဒါဟုတ်ဘာဝနာဆိုတာဖြစ်စီခြင်းနဲ့တိုးတက်အောင်လုပ်ခြင်းလို့အသေးစိတ်နှစ်ခုရဖြစ်စီခြင်းနဲ့တိုးပွားစီခြင်းပေါ့ရပစ္စည်းလည်းဒီလိုပဲမို့လားဘာဝနာပဲလीပစ္စည်းလုတ်တဲ့လူတွေအချင်းမရသေးတဲ့ပတ်စံရအောင်လုပ်တယ်ရပြင်းတိုးအောင်လုပ်ရဟောဒီနှစ်ခုပဲကုသိုလ်ဆိုတာလည်းဒီတိုင်းပဲမဖြစ်သေးရင်ဖြစ်အောင်လုပ်ဖြစ်ပြင်းတိုးအောင်လုပ်အဲ့ဒါကိုဘာဝနာလို့ခေါ်တာပါဠိစကားလုံးသုံးတဲ့အခါကျတော့ဟိုဘာဝနာဆိုတာစိတ်သာသွားပြီးတရားထုတ်တာကိုဘာဝနာလို့ပဲဒီလိုပဲသိနေကြတကယ်ကတော့မဟုတ်ကုသဏ္ဍန်လည်းမမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်လုပ်တာဖြစ်ပြီးသားကုသိုလ်တရားတွေတိုးပေါအောင်လုပ်တာဘာဝနာလို့ခေါ်တယ်။အဲဒီမွန်မြတ်တဲ့စိတ်ဓာတ်တွေကအခြေခံလာတဲ့ပုဂ္ဂိုလ်တရားဟာစိတ်ဓာတ်မွန်မြတ်ပြီဆိုလို့ရှိရင်အပြောအဆိုကလည်းယဉ်ကျေးသိမ့်မွေးလာ။စိတ်ဓာတ်ရိုင်းဆိုင်တဲ့ပုဂ္ဂိုလ်ကဘယ်တော့မှယဉ်ကျေးသိမ့်မွေးမှုဆိုဖြစ်နိုင်ဘူး။ဒါပေမဲ့စိတ်ဓာတ်ကလည်းမွန်မြတ်စိတ်ဓာတ်မွန်မြတ်သည့်အတွက်ကြောင့်အပြောအဆိုကလည်းလိမ့်မားလာတယ်ယဉ်ကျေးလာတယ်။လောက်တာကိန်းနာလည်းပဲရှင်ကြီးလာတယ်လိမ္မာလာတယ်ဆိုတော့လောကမှာသူတော်ကောင်းလို့ဆိုဒီလိုစိတ်ကောင်းနှလုံးကောင်းရှိမှတကယ်သူတော်ကောင်းဖြစ်တယ်ဆိုစိတ်ကမှမယဉ်ကျေးဘူးဆိုလို့ရှင်အပြောလဲရိုင်းမှာပဲအလုပ်လဲရိုင်းမှာဒီလိုပဲဖြစ်တာအေးဒါကြောင့်မို့လို့ခုလိုမွေးနေ့တော်မလာချိုရဲ့အသက်53နှစ်ပြည့်မွေးနေ့မှာခါသမယမှာမြတ်စွာဘုရားရဲ့အဆုံးအမဖြစ်တဲ့ mind center teaching ကိုယ်စိတ်ကိုဗဟုပြုပြီးတော့ဆုံးပါတယ်ဆိုရဲ့မေတ္တာကရုဏာမုဒိတာဥပိ္ပခာဒါဟာကိုယ်တဏ္ဍမှာတည်ဆောက်တာကံတရားတွေတည်ဆောက်တာဒီကံကံဤချိုးတရားဟာကိုယ့်ရဲ့ရှင်နဲ့နှလုံးထဲမှာရောက်တာဖြစ်သောကြောင့်ဒီကံတရားအချိုးပေးခြင်းပေးလာတဲ့အခါမှာကိုယ်ပဲအချိုးပေးတယ်လို့နော်ဒီလိုယုံကြည်ပြီးတော့ရသော်ဘုရားရဲ့အဆုံးအမအတိုင်းကိုယ်စိတ်ကိုပြုပြင်လို့ကိုယ်စိတ်ကိုပြင်ဆင်ခြင်းအားဖြင့်ကောင်းကျိုးချမ်းသာတွေရနိုင်တယ်လို့ကြုံကြည်တဲ့အတိုင်းစူးစမ်းအားထုတ်နိုင်ကြပါစေလို့တည်ငြိမ်